သင်ခန်းစာတစ်ခုစတင်ပါမယ်ဖိုင်တဖိုင်ကိုကျွန်တော်သုံးလို့ပါတယ်ကျွန်တော်ရဲ့ lesson 2ထဲမှာထည့်သွင်းပေးထားတဲ့ data for lesson ဆိုတဲ့က donation ဆိုတဲ့ဖိုင်လေးကိုဖွင့်လိုက်ပါမယ်အဲ့ဒီဖိုင်လေးထဲမှာကျွန်တော်ဒီမှာစာသားလေးတွေရိုက်ထားတာရှိပါတယ်ကျွန်တော်ကအစိုင်းလေးတစ်ခုကိုကျွန်တော်ဆင်ကျင်တယ်ဥပမာကျွန်တော်အင်ဂျီရိုက်အပ်ဖို့အတွက်ဒါတူကာလာအစိုင်းလေးတစ်ခုကိုကျွန်တော်ပြုလုပ်မယ်အဲ့တော့ကျွန်တော်အလူပုံစံလေးပေါ့ကျွန်တော်ရိုက်ထားတဲ့စာသားလေးထဲမှာဟာဒီဒီစာသားလေးကိုကျွန်တော်လဲလေးချဲလိုက်မယ်ချက်ပြီးတော့ကျွန်တော်ပရိကရာ10ပါးပုံလေးကျွန်တော်ရှာမယ်ဟောဒီ type 2လေးနဲ့ကာစာချထားမယ် type ထဲကနေပြီးတော့ clip ဆိုတော့ကျွန်တော်ဖွင့်မယ် font လေးတွေကျွန်တော်ပတ်ရှာမယ်ရွှေသွေးအုပ်စုတွေကနေကျွန်တော်ရှာကြည့်မယ်ကလေးနှိပ်လိုက်တယ်ဒီ box လေးတွေကိုကီးဘုတ်က arrow လေးနဲ့ကျွန်တော်ဒါဆင်းသွားတယ်အထက်ရောက်ဆင်းပြီးတော့ကျွန်တော်ကိုလိုချင်တဲ့ပုံလေးကိုကျွန်တော်ရှာပါမယ်အဲ့တော့ရွှေသွေးဖောင့်啊ကျွန်တော်ဒါဗမာတာရေးနာရေးကုသိုလ်ရေးပိုင်းတွေပတ်သက်တဲ့ပုံတွေအများဆုံးရှိပါတယ်တော်များများဒီထဲကနေပြီးတော့အသုံးပြုကြပါတယ်ကုဒီထဲကနေပြီးတော့ကျွန်တော်သင်္ကန်းတပိတ်ပုံပုံစံလေးတစ်ခုကျွန်တော်ရှာပွေးပါမယ်အကျွန်တော်ဒီပုံလေးတုံးလိုက်ပါမယ်ကလင်းနဲ့ချက်နေလိုက်တယ်ဆိုရင်ဒီမှာပုံလေးရောက်သွားပြီဒါလေးကိုကျွန်တော်လိုသလိုချဲလိုက်ချဲပြီးတော့သူ့ကိုကျွန်တော်ဒီဘက်ကိုပတ်ထားမယ်ဟုတ်ပြီဒါလေးကိုခဏပိတ်ထားလိုက်ကျွန်တော်သူ့ဘောကနေစလုံးလေးအခုံးလေးပေါ့အခုံးလေးပြုလုပ်ဖို့အတွက်အဖက်ထဲကနေပြီးတော့ web idea x ဆိုတာလေးကျွန်တော်ခေါ်ယူလိုက်မယ်ခေါ်လိုက်ပြီးတော့ preview ဒါနမူနာလေးကျွန်တော်ကြည့်တယ်ဒါကိုလိုလိုမျိုးခုံးတာခွက်တာချိန်ကြီးမယ်โอเคအဲ့တော့ကျွန်တော်ဒီနားမှာလာထားလိုက်တယ်ဒါလေးကိုရှင်းတဲ့ order ဖိပြီးတော့အနေငယ်ကြီးလိုက်မယ်ဆက်ပြီးတော့အလူဒါကရဲ့အလူဒါကမရဲ့ကျွန်တော်ဒီဘက်ကိုလာဆင်မယ်ရွယ်စားလေးကျွန်တော်ကြီးမယ်အဲ့လိုရွယ်စားကြီးတဲ့အခါမှာဒါတစ်ဖက်ကလည်းသူနဲ့အတူတူလိုက်ပြီးတော့တစ်ဆက်တည်းကြီးရင်ကျွန်တော်ကောင်းဆုံးပါတစ်ခုကိုကြီးလိုက်တစ်ခုကိုကြီးလိုက်ဆိုရင်ကျွန်တော်ရွယ်စားတွေကမတူတော့ညမန်းနဲ့အဲသူတို့နှစ်ခုကိုဆလမတ်ပြီးတော့ကိုကအတူတကွာပြိုင်တူလေးကိုလိုတလောက်လေး chest လုပ်လိုက်ပါအဲ့ဒါမှဒါကိုတတရက်လေးရှိပါမယ်ဟုတ်ပြီအဲ့တော့အဲ့လိုပဲသူနဲ့သူနဲ့ကိုလည်းဒါစတူဒါချိုးကတူညီစွာငကူလုံးကိုဆလမတ်ပြီးကျွန်တော်ကြီးလိုက်မယ်ဖောင်လေးနည်းနည်းတော့ခွဲကျင်သေးတယ်
သူနှစ်ခုကိုတွဲပြီးတော့ဆက်လက်မှတ်ပြီးတော့ကိုလိုချင်တဲ့ဖောင်ကိုဒါအတူတကွာရွေးချက်လိုက်ပါဒါလေးကျွန်တော်ကြိုက်တယ်သူနဲ့သူနဲ့ကိုအောက်ချင်မြင်းကြီးအောင်ညှိပေးမယ်သူ့ကိုတဲလိုက်တယ်အလိုင်းစပေါ့တွေဖွင့်ထားမယ်အလိုင်းစပေါ့ပြောင်းနေရင်ဝင်းဒိုးထဲမှာကျွန်တော်ရှိပါတယ်အလိုင်းစ်ရှစ်နဲ့ F7 သူနဲ့သူနဲ့ကိုအောက်ချင်မြင်းကြီးအောင်ညှိထားမယ်ဒီမှာဘော်တောအဲ့တော့သူ့ကိုသူနဲ့သူနဲ့ကိုလည်းအောက်ချင်မြင်းကြီးအောင်ညှိထားလိုက်မယ်ဒီနေရာမှာတော့ကျွန်တော်ရဲ့ဒီဘက်စာသားအောက်ချက်ဒီရှိတယ်သူကဒီဘက်ဒီဘက်ရှိတယ်အဲ့တော့ကျွန်တော်ညှိတဲ့အခါမှာဒီထိတ်ချင်းပဲကျွန်တော်တည်ညှိလိုက်မယ်ဒီအပေါ်ထိတ်ကညှိတယ်လေအဲ့တော့သူနဲ့သူနဲ့ကိုနှစ်ခုပြန်မှတ်တယ်လူတိုက်ကကိုကလစ်တစ်ချက်ပြန်နေပြီးတော့တဲအောင်တဲလိုက်တယ်ဟုတ်တော့လည်းတင်လို့လည်းသူနဲ့တွဲပြီးတော့ဆလက်မှတ်တယ်သူကိုကလစ်တစ်ချက်ပြန်နေပြီးတော့သူနဲ့ညှိလိုက်တယ်ဒီလိုပုံစံလေးပေါ့အဲ့လိုစေတိုင်းကြညှိပြီးဆိုရင်ဒီစလုံးနှစ်ခုကိုလည်းဆလက်မှတ်ပြီးတော့စလုံးဝိတ်ထူတာလေးကျွန်တော်လိုက်ချလိုက်တယ်ဒါလေးကျွန်တော်တုံးလိုက်မယ်အဲ့နော်ပသူတို့ကိုလည်းတညောင်းညီပေးလိုက်တယ်ဒါလေးတည်ပြီးရဲ့နောက်မှာကျွန်တော်အလူတော်မင်္ဂလာဆိုပြီးတော့ထည့်ခြင်းဒီနေရာမှာအလူတော်မင်္ဂလာကိုစလုံးလေးကိုအလရေးထားတာလေးတစ်ခုဖောင်ထဲကကိုကျွန်တော်ယူသုံးမယ်ကာစာချထားလိုက်တယ် object type ထဲက glide right at out fight ဆိုတဲ့ font နဲ့อ่ะဟောဒီလူတော်မင်္ဂလာဆိုတဲ့စလုံးလေးရှိပါတယ်ဒါ idea ဒါလေးကိုကျွန်တော်သုံးလိုက်ပါမယ
လေးကိုအောက်ဘက်ကိုထားလိုက်မယ အဲ့မှာကျွန်တော်စဉ်းစားတယ်ကျွန်တော်ရဲ့ဟိုဒီဇိုင်းကိုနည်းနည်းပြည့်အောင်ကျွန်တော်ဖြည့်မယ်ဖြည့်မယ်ဆိုတာအရွယ်စားကိုဒါကျွန်တော် A4 နဲ့လိုက်ဖက်အောင်ကျွန်တော်ညှိရတခါလေးမှာကျွန်တော်လိုအပ်ရင်ဒါဘယ်ညာအချိုးကိုမကင်ညီလဲကျွန်တော်ဆွဲဖြဲပြစ်တယ်ရန်စူးစူးဝါးဝါးပြတ်သွားတဲ့နေရာလေးတွေရှိရင်တော့ပြန်ပြီးတော့ချုံချဲတော့ပြန်လုပ်ပေးရတာပေါ့မိမိရဲ့ချင့်ချိန်ထားတဲ့စာရွက် site design site ပေါ်မူတည်ပြီးတော့ဒါကိုကဘယ်ရွယ်တိလုံးမယ်ဆိုတာမှန်ထားတာဖြစ်တဲ့အတွက်ဒါ A4 ကွင်ပြည့်အောင်နည်းနည်းလေးကျွန်တော်ချိန်လိုက်တယ်ပေါ့ဒီပုံစံလေးပေါ့ဟုတ်ပြီဒီပုံစံလေးပြုလုပ်ပြီးရဲ့နောက်မှာကျွန်တော်စဉ်းစားတယ်ဒီပုံစံလေးကိုကျွန်တော်နေအောင်ခွဲရိုက်မယ်နေအောင်ခွဲရိုက်မယ်ဆိုတော့ကျွန်တော်ဟိုအလူတော်မင်္ဂလာအလူမင်္ဂလာအလူတော်မင်္ဂလာစာသားလေးကိုကျွန်တော်အနေအောင်လေးကိုကျွန်တော်အဝါရောင်လေးကိုလိုက်မယ်အဝါရောင်လေးကိုလိုက်မယ်အဝါရောင်လေးကိုကျွန်တော်ထူလိုက်မယ်အဲထူတဲ့ကောင်မှာကျွန်တော်ရဲ့စာသားဟောဒီစတုတ်ကအတွင်းထဲကိုဝင်လာတော့အတွင်းထဲစေးသားတစ်ပြေးပြေးနဲ့ကျွန်တော်ပူးကုန်တယ်အဲ့လိုမဖြစ်အောင်ကျွန်တော်အပြောင်းလဲလေးလုပ်လို့တယ်type ထဲကနေပြီးတော့ create outline အဲ့လို outline ပြောင်းလိုက်တဲ့အခါမှာသူက form မဟုတ်တော့ဘူး line ဖြစ်သွားပြီဒီတော့ဒီက stroke ထဲကနေပြီးတော့ကျွန်တော်သူ့ကို align stroke to outside အပြင်ဘက်ကိုကျွန်တော်ကုတ်ခါလိုက်တယ်အခုနောက်လို့မတူတော့ဘူး stroke ကအပြင်ဘက်ကိုကုတ်သွားပြီဒါပေမဲ့ stroke ကအပြင်ဘက်ကိုကွတ်သွားပြီဆိုတော့ကိုယ့်ရဲ့ stroke မှာတချို့နေရာအရန်ခြုံတက်တယ်ရန်များလို့နေတာရှိတတ်တယ် stroke တွေအဲ့အလေးတွေကိုကျွန်တော်ကပြင်အောင်မယ်ဆိုရင်ဘယ်ထဲကနေဝင်ပြင်လဲ stroke ထဲမှာကျွန်တော်ဒီ corner လေးတွေ corner လေးကောက်လုံးလိုက်တာမျိုးပေါ့နော်ဒါဆိုရင်တော့တော်တော်လေးရှုံးမပြတ်တော့ရန်ခြုံလုံးနေလဲကွာခြုံကြိုက်ပါလေဆိုရင်တော့ခြုံပေးထားပေါ့အဲ့ညာမှာလဲဟိုလီမစ်ကလေးဒါကိုလိုတဲ့လောက်ဒီမှာရှော့လို့ရတယ်ဒီမှာခြုံနေတူသွားပြီနည်းနည်းပမာဏထပ်ပေးတယ်ထပ်ပေးတယ်ဩဒါကိုလိုတဲ့လောက်လေးပေါ့အဲကျွန်တော်ကတော့ဒါလေးကောက်လုံးလိုက်မယ်ဒီအဲ့တော့ကျွန်တော်ကဒီမှာနာမည်ကိုကျွန်တော်အဒီအောင်ပေးလိုက်မယ်โอเคဒါရီအားလုံးကျွန်တော်အဒီအောင်ပြောင်းမယ်โอเคအဲ့မှာကျွန်တော်ဟောဒီလူနာမည်တစ်ခုကိုပဲ
ဒါဒါကဒါကာမနာမည်တစ်ခုကိုစတုတ်ကွက်လိုက်မယ်ခုနလိုပဲကျွန်တော်အောက်လိုင်းပြောင်းလိုက်မယ် type တဲ့ create outline စတုတ်ကိုကျွန်တော်အပြင်ကွက်လိုက်မယ် outside အဲ့ဒီထဲမှာကျွန်တော်ပြင်စရာလေးရှိတယ်ပြင်စရာလေးပြင်စရာလေးကဒီနားလေးပဲစလုံးလေးကို set လိုက အဲ့နောက်မှာကျွန်တော် window တွေက upload ဆိုတာလေးကိုကျွန်တော်ဖွင့်မယ် window တွေက upload ဆိုတာဖွင့်လိုက်တယ်ဆိုတာကျွန်တော် color ခွဲထုတ်ဖို့တနည်းအားဖြင့် upload ဆိုတာစာမျက်နှာနာမည်တွေပါပဲစာမျက်နှာတစ်ရွက် new upload ယူလိုက်တယ်ဒါ upload 2အဲ့ကျွန်တော်သူ့ကို share လို့နာမည်ပေးလိုက်မယ်နောက်တဲ့ upload တစ်ခုကိုအနီရောင်ဆိုပြီးတော့ကျွန်တော်တက်မှတ်လိုက်မယ်ပြီးရင်ကျွန်တော် upload 1ကိုပြန်သွားမယ် control c copy ကူလိုက်တယ် upload 2ခုနရဲလို့ဆိုတဲ့အထဲမှာcontrol v ဆိုပြီးတော့ paste လုပ်မယ်ဒီထဲကကျွန်တော်အယောင်တွေအနီရောင်မှတမျှကိုကျွန်တော်ဖယ်ရှားပြမယ်ကျွန်တော်ခြံခဲ့မှာအဝါရောင်မခြံထားခဲ့မယ်အဲ့တော့ဒီထဲကကျွန်တော်အနီရောင်လေးကိုဒါလိုက်ဖြတ်ပလိုက်မယ်အဲ့ဒီထဲအတွင်းသားကိုကျွန်တော်အနီရောင်ကိုအဖြူဖြစ်ပြောင်းပလိုက်တယ်အပြင်ကအဝအကွတ်တွေကိုကြာတော့ဒါကွာ print ထုတ်လို့ရအောင်တစ်စရိုက်ဖို့ဆိုရင်ကျွန်တော်က print ဟာ ms စစ်စစ်ကိုကျွန်တော်ထုတ်ပေးရအဲ့ဒီမှာသူရဲ့ stroke တွေကျွန်တော်က stroke နဲ့လုပ်ခဲ့တာဖြစ်တဲ့အတွက် stroke ကို clean ချက်နဲ့ဖွင့်တယ်။ဟောဒီမှာမဲအောင် color လေးတစ်ခု okay ပေးလိုက်ချင်။ဒါဒါလေးရသွားပြီ။အဲ့ဒီဒီဘက်မှာခုန copy ချလိုက်တယ်။ copy အဲ့ခုပြတဲ့နေရာတော့ဒါပုံမှန်တမျိုးကြလေးရိုးရှင်းရှင်းလေး color ခွဲတဲ့နည်းလေးပေါ့။ဒီတဲ့အစင်းမြင်ပြီးတော့တုံးချရနေရလေအများကြီးရှိပါသေးတယ်ဒါအခြေခံအဆင့်လို့ပြောလို့ရပါ
အဲ့ဒီမှာလည်းတစ်ခါပြန်ပြီးတော့ကျွန်တော်ကစတုတ်နဲ့ကျွန်တော်သုံးခဲ့တဲ့ဒီဇိုင်းရကျွန်တော်သုံးခဲ့တဲ့စတုတ်တွေလိုက်ရှာတယ်။အဲစတုတ်တွေကိုကျွန်တော်ကဖြူရောင်ပြန်ပေးလိုက်မယ်။ Okay ။ဒါဆိုရင်ဒါတွေအားလုံးရဲ့ print ထုတ်လို့ရအောင်အတွင်းရောင်တွေအမဲပြောင်းပြင်မယ်။ Okay ဒီပုံစံပေါ့ဟုတ်ပြီဒါကိုကျွန်တော်ကအပုတ်က3ခုတနည်းအားဖြင့်စာမျက်နှာ3ခုဆိုတော့ကိုက print ထုတ်တော့မယ်ဆိုရင် file နဲ့ကနေပြီးတော့ print file နဲ့ print နဲ့မှာဒါ printer မိမိသုံးမဲ့ printer ကိုရွေးစာမျက်နှာရဲ့ရွယ်စာဒါကိုတက်မဲ့စာမျက်နှာရွယ်စာတက်မဲ့ပြန်ဓာရွေပြီးရင်ဒီမှာကျွန်တော် app wild 3 app က3ခုလုံးကျွန်တော် print ထုတ်มาလာဒီသဘောတရားပေါ့နော်အဲ့တော့ကိုလိုချင်တာအကုန်လုံးမဟုတ်ဘူးဆိုရင်ရွေးထုတ်မယ်ဆိုရင် range ကိုရွေးဥပမာကျွန်တော်ထုတ်มา2နဲ့3ဆိုရင် 2,3 အဲ့လိုရွေးပေးရမယ်ဒါဆိုရင်2နဲ့3ပဲကျွန်တော် print ထွက်သွားမှာဖြစ်တယ်အမကောစိတ်ကြိုက်ဖြစ်ပြီးဆိုလို့ရှိရင် print ကိုရွေးမယ်စာရွက်ဆိုင်ရွေးဖို့အတွက်ဟောဒီ setup တွေကိုဝင်လိုက်အဲဒီ setup ထဲမှာမိမိရဲ့ printer လိုက်တယောက်နဲ့တယောက်တော့တူနိုင်ဘူးလေ reference A4 လား legal လားဟုတ်ပြီ A4 စာရွက်ဒီဇိုင်းလုပ်တော့လည်း A4 print ဆိုင်ရွက်ကလည်း A4 ဆိုရင် A4 ရွေးပြီးရင် portrait landscape အလျားလိုက်လာ down လိုက်လာဒါသမတ်ပြီးရင်ကျွန်တော် okay နေမယ်ပြီးရင် print ကိုနေလိုက်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဆော့ဆော့ကပြီးက2 နဲ့3 output 2 နဲ့3ဆိုရင်2 နဲ့3ကိုဒါအမဲအောင်ထုတ်သွားမှာ